ห้องโดยอยู่กูถั่วละเนี่ยล่ะถั่วละ7นาที40ลงมาห้องโดยอยู่วนเนี่ย7นาทีลงมาห้องโดยอยู่อีกนัดถั่วได้ขึ้นมาคือเราเนี่ยอึดส่งเยอะแล้วก็วันที่จะนี่เสร็จขึ้นมารูปไอ้สาขาตรงของที่ลงอยู่กับทุ่งเล็กๆเลยเล็กๆลงอยู่นอกตะกาวีวาลานี่มา7 40ลงมานอกแต่ตัวเสร็จนอกแต่เวลา5นาทีเราไปจ่ายเลยอะล่ะเนี่ยအကောင်လုံးကလဲကြသွားတယ်ဒီကောင်ကတတိယကတော့သုံးကောင်တည်တယ်တကောင်တော့မှကုဒဏီလိုကြားတယ်ကိုကိုကိုတော့ဆယ်နှစ်နာရီဆယ်နှစ်နာရီ55လောက်မှာဒီရန်ချင်းဒီဆက်ရလန်ကိုပြေးကြတယ်စစ်ပင်ကိုလဲဝေးရကျော့တဲ့တင်နဲ့လာဆက်တယ်ဆွန်တဲ့တင်နဲ့လာတာဟုတ်နောက်မိုင်းလုံးဆက်ပွဲတယ်မိုင်းလုံးဆက်ပွဲတော့ဘယ်ရတာတော့အကြီးကျယ်မဟုတ်တယ်ကျွန်တော်မသိရဘူးရတာတော့ရှိမယ်အဲ့နော်ဟောဝီသူတို့အိမ်မှာ3နာရီ20 3နာရီ15လောက်မှာဒီဒီလိုမိုင်းခွဲခံကြတယ်ဆက်တယ်ဆက်ချက်တော့ပြန်တော့ပြန်ပြီးပြန်တော့ပြန်ရှေ့ပြန်ရှေ့ပြန်ဝင်ဂျန်နီ9နာရီကျော်လောက်မှာသူတို့အိမ်စစ်ချောင်းနေနွားချောင်းနဲ့စစ်ချောင်းတွေပါတယ်ကိုလိုက်ပြနေလို့ကျွန်တော်နဲ့ဟောပြန်လာဖြစ်တာရှိသေးတယ်အဲ့နဲ့သူတို့ထိခိုက်တယ်အဲ့ဒါကိုထိခိုက်တယ်အဲ့ဒါမသိဘူးကျွန်တော်တို့ရေဝတ်ရောက်တော့ခကြီးခံမှုကတော့ပေါင်းသိကြတယ်ရရတော့လည်းနဲ့သူ့တော့မစွေးရအောင်ခုတော့သိကြတော့ခံနေရပြီ။ဒေါနေရရမထရရဦးလား။ကျောက်ထူကနေထွက်လာတယ်ဘူကြီးကျောက်ထူကနေအင်္ဂလိပ်လို9ရက်နေထွက်တယ်။အင်္ဂလိပ်လို13ရက်နေကိုပေါက်ရောက်တယ်။ပေါက်ကနေအဲ့မှာ13ရက်နေညမှာဆက်ထွက်နေလို့တယ်။ခုချိန်ကြီးတော့ပခုတ်ကြီးမြောက်သေးဘူးပခုတ်တရက်တက်ကိုသွားမယ်လို့ပြရတယ်ဘူကြီး။အားရရောက်ရဲ့